ဟုတ်တယ်လွမ်းလိုက်တာရမယ်ကိုမှပြင်ပြီးတွေ့ရတယ်လေဒါပေမဲ့လေဝမ်းထဲကျန်လေးလည်းရှိတာပေါ့နော်ဘာဖြစ်လို့ကိုကားလေးဒီလိုမျိုးတန်းဝင်လာတဲ့ဆိုတော့ကိုကလေရာရာများများဂုံယူတယ် မင်္ဂလာပါသမီးဖက်ရှင်နဲ့ဖက်ရှင်နဲ့တွေ့ပါဟုတ်ဒါကတော့ဖက်ရှင်တော့ဒါကုတ်ဒီဇိုင်းတွေကိုဒါပေမဲ့မိတ်ကတော့အာမိုးကောင်းငင်ရလေးမိတာပါဟုတ်တယ်လွမ်းလိုက်တာရမယ်ကုမပြင်ပြီးတွေ့ရတယ်လေဒါပေမဲ့လေဝမ်းထဲကျန်လေးလည်းရှိတာပေါ့နော်ဒါပဲဆိုတော့ဟိုကုနုပညာတွေထဲမှာလည်းလေးကျွေးလွန်းသွားရလူတွေအများကြီးပဲလေအဲ့ဒါတွေးမိတော့လဲစိတ်မကောင်းဟုတ်ဆွေလည်းအများကြီးပဲလ
မဟုတ်ပါဘူးတမီးရဲ့ဟိုအနေပဲကားတဲ့ကောင်းတဲ့ကားတွေအများကြီးရှိပါတယ်အမြမိုင်းရပါဘူးအကယ်ဒမီဆိုတာနှက်ကြီးရယ်လေကံလဲပါတယ်ဟုတ်တယ်မလားအဲ့ဒါပဲအနိပါတ်ရောပဲဒါမန်နေဂျာရောပါဒါကတော့ဒီပဲထင်ချင်းနဲ့ပြောကြတာကြီးပဲလေရတယ်မလားရရင်တော့ကောင်းတာဟောအကုန်လုံးပါဟုတ်ကဲ့ဆိုတော့ဒါကို nomination ဝင်တဲ့ကားထဲမှာပေါ့ဒါဒီကားထဲမှာတော့ဒါကိုဘယ်လိုကြီးချိုးစားခဲ့လဲပေါ့ဒီကိုရဲ့ character ကိုဘယ်လိုမျိုးအကောင်းဆုံးလုပ်ခဲ့ရလဲအမှတ်ရတွေဘယ်လိုပြပါအဲအဲ့ကားမှာတော့အနိပါတ်ကဒီဟိုဟိုစီသူရဲ့ဟိုအမေနေရာလောက်ရတာလေဈေးသမားကြီးလောက်ရတာပေါ့ဈေးသမားကြီးဆိုတော့ဘာဖြစ်ဖြစ်ဟိုဘယ်လိုခေါ်မလဲရှောဟာကဒီတက်ပြပြတဲ့လူရဲ့အမေလောက်ရတယ်အမောနော်လောက်ရတဲ့ခါကျတော့သူကိစ္စတွေလိုက်ပြီးဖြည့်ရှင်းပေးနေရလေအဲ့လိုမျိုးလေးပေါ့ဟိုတိတ်ပြီးတော့လဲဟိုရန်လုတ်တဲ့ဟာကြီးတော့တိတ်တော့မရှိပါဘူးဆိုတော့ဘာလို့ပြောချင်တော့ဒါဒီကိုရဲ့ပုံပေါ်ကားပေါ့လေဒါအကုန်လုံးဒါကိုစီသူဆိုလဲဒါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘာပဲဖြစ်လေကိုကားလေးဒီလိုမျိုးတန်းဝင်လာတယ်ဆိုတော့ကိုကလေရရများရဂုံယူတယ်တကယ်ပါဟဲ့ကားထဲမှာဆိုတော့တစ်ယောက်ပေါ့ဒါကိုစီပြောတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြောကြတယ်အဲ့လိုမျိုးနည်းနည်းလောက်ဆိုပေးပါဦးရရင်တော့ကောင်းတာပေါ့တမီးရဲ့ကုတ်ကားဟုတ်တယ်မလားအကုန်လုံးကဒီလိုပဲမျောလင်းချက်တွေတိမဲ့တက်ရှိလာကြတာလေဟုတ်တယ်မလားရရင်တော့ကောင်းပါတယ်ဒီသူတော့ကောနည်းနည်းလောက်ပြောပေးပါဦးသူ့အတွက်လည်းရရင်ဝမ်းတာပါတယ်ဝမ်းတာပါတယ်ကျေးဇူးပါအကျေးဇူးပါ